ကျွန်တော်နောက်တစ်ယောက်အနေနဲ့ဒေါသက်သက်ခိုင်ကိုဖိတ်ချင်ပါတယ်ခင်ဗျဆိုတော့အခုကျွန်တော်တို့ဆွေးနွေးသွားတဲ့ကဏ္ဍကတော့တော်တော်စုံပါပြီဆိုတော့အဲ့တို့အနေထားမှာကျွန်တော်တို့ဘက်ကပြင်ဆင်ထားမှုပေါ့နော်ဘာတွေလိုအပ်မယ်လို့ထင်ပါတယ်လဲအစိုးရကဏ္ဍလွှတ်တော်ကဏ္ဍကျွန်တော်တို့တူဦးချင်းကဏ္ဍကစလို့ပေါ့နော်ကျွန်တော်ပြင်ဆင်ထားမှုတွေဘာတွေလိုအပ်နေပါသေးတယ်လဲပေါ့ဒ
economic problem ဆိုတာဘာလဲ economic problem ဆိုတာကျမတို့က resources တွေရှိတယ်အရင်းအမြစ်တွေရှိတယ်အဲ့ဒီအရင်းအမြစ်တွေကဘယ်တော့မှပြည့်စုံတယ်လို့မရှိဘူးအဲ့လိုမပြည့်စုံတဲ့အရင်းအမြစ်တွေဈားတွေကနေပြီးတော့မှလုပ်ငန်းတွေအလုပ်ဖြစ်သွားအောင်အောင်မြင်သွားအောင်ဘယ်လိုလုပ်မလဲဆိုတာဒါဒါကျမတို့ရဲ့ economic problem ပေါ့နော်ဆိုလို့ရှိရင်ကျမတို့တိုင်းပြည်ရဲ့ပေးထားချက်ကိုကြည့်ရင်အခုလက်တလောအချိန်နေပေါ့နော်လက်တလောမဟုတ်နည်းနည်းတော့ကြာခဲ့ပြီအဲကြာခဲ့ပြီခုနကကျမပထမပိုင်းမှာပြောသလိုလူတယောက်ချင်းစီရဲ့ behavior ကနေပြီးတော့မှစလိုက်တာဟာဟို habit ဖြစ်တယ်အကျင့်စရိုက်ဖြစ်တယ်အကျင့်စရိုက်ကနေလူတိုင်းကျင့်သုံးသွားတော့ယဉ်ကျေးမှုတရက်လို့ culture လို့ဖြစ်နေတာအဲ့ဒါဘာလဲဆိုလို့ရှိရင်ကျမတို့မြန်မာတွေကလွယ်တာကိုခက်အောင်လုပ်တဲ့နေရာမှာ specialize လုပ်ထားတယ်အဲ့ဒါကျမတို့ရဲ့ပြဿနာပေါ့ဆိုတဲ့အခါကျတော့အဲ့ကျတော့အစိုးရကနေပြီးတော့မှအမြင်ကျယ်ကျယ်နဲ့ဘာလုပ်တင်လဲဆိုလို့ရှိရင်ဟုတ်ပြီဟိုအစိုးရဆိုတာလဲ public service ပေးနေတာပဲเนาะအခုဒီမိုကရေစီခေတ်တည်းမှာမဲရဖို့ဆိုတာလဲဒီ public service ကိုလုပ်နိုင်မှလဲရမှာပေါ့เนาะဒါဝယ်သူနဲ့ရောင်းသူသဘောမျိုးတက်ရောက်သွားတာပဲဆိုတော့ private sector လဲအဲ့လိုပဲဝယ်သူတွေရွေးချယ်အောင်ကိုယ့်ကိုဘယ်လိုလုပ်မလဲဆိုတော့ convenience ပေါ့เนาะအဆင်ပြေချောမွေးရမယ်ဟိုဒီ efficient ဖြစ်ရမယ်ပေါ့เนาะဆိုလို့ရှိရင်ကျမတို့ကကုန်ထုတ်လုပ်မှုလို့ပြောလို့ရှိရင်တော့ကျမတို့ကထုတ်လုပ်နိုင်စွမ်းအားဆိုတဲ့ productivity နဲ့တိုင်းနေပေါ့ဒါပေမဲ့ဝန်ဆောင်မှုလို့ပြောလို့ရှိရင်ကျမတို့က efficiency ဆိုတဲ့စွမ်းဆောင်ရည်ဘလောက်မြင့်မြင့်နဲ့အချိန်တူတူတွင်းမှာမြန်မြန်ဆန်ဆန်ချောချောမွေ့မွေ့နဲ့ဘလောက်ဝန်ဆောင်မှုပေးနိုင်လဲနဲ့တိုင်းတာပေါ့နော်တိုင်းတဲ့အခါကျတော့ကျမတို့ကဘာဒီနည်းပညာကိုအသုံးပြုပြီးတော့မှကျမတို့က e-government ဆိုတာအောင်မြင်အောင်လုပ်ဖို့လိုနေပြီမအောင်မြင်လို့မရတော့ဘူးဆိုလို့ရှိရင်ကျမတို့အစိုးရစီမှာဘာရှိရမလဲဆိုလို့ရှိရင် sense of urgency ပေါ့လုတ်ကိုလုံရတော့မယ်မအောင်မြင်လို့ကိုမရတော့ဘူးဆိုတော့အဲ e-government ကိုလုတ်ကိုလုံရတော့မှာအဲ့လိုလုတ်ဖို့လို့အဲ့ဒါမှသာ public service ကောင်းမယ်အဲ့ဒါမှသာဒီပြည်သူလူထုကအစိုးရကိုဟိုနောက်တစ်ခါမဲပေးခြင်းပဲပေါ့နောက်တစ်ခုကကြတော့ဒီဒီအဲကျမတို့ကဆက်သွယ်ရေးတွေရမ်းကောင်းတဲ့အခါမှာလူတိုင်းလူတိုင်းမျက်စိဖွင့်နားဖွင့်ဖြစ်လာတဲ့အချိန်မှာ public expectation ဆိုတာလည်းအမြင့်ကြီးပဲရှိတယ်။နောက်ကျမတို့ private sector လို့ပြောလို့ရှိရင်လည်း customer expectation အမြင့်ကြီးနော်ပြည်သူလူထုရဲ့မျှော်လင့်ချက်ကလည်းအစိုးရဘက်မှတိတ်မြင့်နေ။အဲပြီးလို့ရှိရင်ဒီဈေးကွက်ထဲမှာရှိတဲ့ဝယ်သူတွေရဲ့မျှော်လင့်ချက်ကလည်းရောင်းသူတွေပေါ်မှာတိတ်ကုန်မှမြင့်လာတယ်။ဒါတွေဒီ challenge တွေကိုကျမတို့ဟိုလိုက်လုံနိုင်ဖို့ဆိုတာဟာနည်းပညာသေးတာလင်အဖြေလို့ကျမထင်နေရှင့်။ထင်တဲ့အခါကျတော့ကျမတို့အစိုးရအနေနဲ့လည်း e-government လုပ်မယ်ဆိုရင်နံပါတ်1ကမူဝါဒပေါ့ဆိုလို့ရှိရင်ဟိုဆရာဦးတောင်းတင်ပြောသွားသလိုဒီ telecommunication sector ကို private sector ကိုဝင်ခွင့်ပြုလိုက်မယ်ဆိုတော့မူဝါဒအပြောင်းလဲတစ်ခုနဲ့တင်ကျမတို့ဒီနေ့လူတိုင်းလူတိုင်း smartphone သုံးနေတဲ့အဆင့်ရောက်တယ်ပေါ့နော်အဲ့လိုပဲဆိုလို့ရှိရင်မူဝါဒအားဖြင့်တော့ဖွင့်ပေးဖို့လိုတယ်ဒါပေမဲ့အဲ့ဒါကိုခုနမူဝါဒဖွင့်ပြီးတော့private sector ဝင်လာတဲ့အချိန်မှာ private sector implementing partner ဖြစ်သွားတယ်။ဒါအစိုးရဖြစ်စေချင်တာကို private sector ကအကောင့်ထဲပေါ်တာ။ဒါပေမဲ့ e-government လို့ပြောလိုက်လို့ရှိရင်ကျတော့ကျမတို့ကဟို master plan နေလဲရှိရမယ်။ဒီမူဝါဒရှိရမယ်အရင်ပေါ့နော်။ပြီးလို့ရှိရင်ဒီမူဝါဒကိုအကောင့်ထဲပေါ်မယ်မဟာဗျူဟာတွေရှိရမယ်။ master plan နေရှိရမယ်။အဲ့ master plan နေကလည်း road map နဲ့ပေါ့နော်။ပထမ3နှစ်မှာဘာတွေလုပ်မယ်။ဒုတိယ3နှစ်မှာဘာတွေလုပ်မယ်။တတိယ3နှစ်မှာဘာတွေလုပ်မယ်ဆိုတော့ road map ရှိရမယ်။ပြီးလို့ရှိရင်လည်းဒီဒါကိုဘယ်သူကနေပြီးတော့မှဥဆောင်ဥရွက်ပြုတ်มาလဲဘယ်သူကတာဝန်ခံမှုတာဝန်ယူမှုရှိရှိနဲ့အောင်အောင်မြင်မြင်အကောင့်ထဲပို့နိုင်มาလဲဆိုတဲ့ဟာတဦးတယောက်တည်းမဟုတ်ဘဲနဲ့နော်ဥပမာပေါ့နော်ဥမာ passport ရုံးလို့ကျမတို့ကပြောလိုက်လို့ရှိရင် passport ရုံးမှာလူတွေကြိတ်ကြိတ်တိုးနေတာပဲဘာဖြစ်လို့လဲပြည်တွင်းမှာကျမတို့အလုတ်ကင်ခွင့်လာနေတယ်နေတဲ့ခါကျတော့ passport လုတ်ပြီးတော့နိုင်ငံတကာမှာသွားပြီးအလုတ်လုတ်ကြရတယ်အဲ့လိုအလုတ်လုတ်ကြရတဲ့အချိန်မှာဒီ passport ကိုမြန်မြန်ဆန်ဆန်ထုတ်ပေးနိုင်ဖို့ခုနဟိုပေါ့ data လည်းမှန်ရမယ်သတင်းချက်လက်တွေလည်းအကုန်မှန်ရမယ်ဒါပေမဲ့မြန်မြန်ဆန်ဆန်ထုတ်ပေးနိုင်ဖို့ကဘယ်လိုလုပ်ရမလဲဆိုတော့ကျမတို့ကနေရာတိုင်းမှာအစိုးရယုံတိုင်းမှာဘာလို့ဖို့လို့လဲဆိုလို့ရှိရင်
business process re-engineering ပေါ့ no? solution လုပ်ငန်း ဇင်းတွေကို ပြန်ပြီးတော့မှ တီထွင်ဖန်တီးဖို့လိုတယ် အရင်တော့က 10 ဇင်းလိုတာ ဘာကြောင့် ဒီအဆင့်ကဘာကြောင့်လိုနေရလဲ ဒီအဆင့်ကိုဖြုတ်လို့မရဘူးလားဆိုတော့ ဟို အဲ့လိုမျိုးအတွေးခေါ်နဲ့ ကျွန်တော်တို့ကကြည့်ရတော့မယ် အဲ့ကြတော့ဘာလို့သွားပြီလဲဆို mindset revolution ပေါ့ အခုကျွန်တော်တို့ကဒီနေ့ကစက်မှုခက်ပြောင်းတော်လှန်ရေးကိုပြောနေတဲ့အချိန်မှာ ကျွန်တော်တို့ကဒီစိတ်ဓာတ် ပြောင်းလဲဖို့လည်းအများကြီးလိုနေတယ်ပေါ့ဆိုလို့ရှိရင် policy maker တွေရဲ့ခေါင်းထဲမှာ policy maker တဦးနှစ်ဦးတည်းသုံးဖို့လူတစုတည်းပေါ့နော်နောက်ကိုဇော်နိုင်ခုနကပြောသလိုအုံနောက်တစုတည်းကအလုပ်လုပ်နေတာမဟုတ်ဘဲနဲ့ဟိုအုံနောက်တိုင်းကအလုပ်လုပ်ဖို့အဲ့လို government mechanism မှာလဲ e government ပြင်မဲ့ area တွေအကုန် identify လုပ်ပြီးလို့ရှိရင်အဲ့ဒါရဲ့ဒီ project တစ်ခုချင်းစီရဲ့ တာဝန်ရှိတဲ့လူပေါ့နော်။နဲ့သူ့ရဲ့အဖွဲ့ကနေပြီးတော့မှအလုပ်လုပ်နေရမယ်။ဆိုတော့ business process re-engineering ဆိုခါတိုင်း 10 ဇင်းလိုတာအခု 3 ဇင်းနဲ့ရအောင်လုပ်မယ်။နော်ခါတိုင်းတစ်လကြာတဲ့အလုပ်ကိုအခု တစ်ပတ် နဲ့ရအောင်လုပ်မယ်။ခါတိုင်း တစ်ပတ် ကြာတဲ့ဟာကိုအခု 10 ရက်နဲ့ရအောင်လုပ်မယ်။ sorry တစ်ရက်နဲ့ရအောင်လုပ်မယ်။ကျွန်မတိတ်ချမ်းနေရချင်းဒီနေ့လေ။ဟိုတိတ်အေးနေတော့ပြောရတာအာယုံကမရအောင်ဖြစ်နေ။ဆိုလို့ရှိရင်တစ်ပတ်ကြာတဲ့ဟာကို တရက်နဲ့ရအောင်လုပ်မယ်ဆိုတာမျိုးပေါ့နောက်တစ်ခါကျတော့ဒီ passport ကိုဥပမာပေးမယ်ဆိုကျမတို့အရင်တော့ကကျမတို့ကကိုယ့်အကိုအလုပ်ရှုပ်အောင်လုပ်ခဲ့တာပဲအဲ့ဒါဘာလဲဆိုလို့ရှိရင် passport တအုပ်ထုတ်ပေးလိုက်ရင်ခက်ခက်ခဲခဲထုတ်ရတယ်ဒါပေမဲ့တက်တန်းတစ်နှစ်တစ်နှစ်ထဲမှာနှစ်ခေါက်လောက်ပဲသွားပြီး visa နှစ်တုံးလောက်ပဲထူရသေးတယ်ပြီးတော့အဲ့ဟာတက်တန်းကုန်သွားတယ်ကုန်သွားတော့နောက်ထပ်အစ်စ်လုံးရပြန်ရောဆိုတော့ ဒီလိုပဲဒီ passport ပဲလေဘာဖြစ်လို့ဟို 10 နှစ်တခါတည်းမပေးနိုင်တာလဲပေါ့เนาะအခုချိန်မှာတော့ကျမတို့ကတော်တော်လေးကောင်းလာပါတယ် 3 နှစ်ကနေ 9 နှစ်ရောက်လာတယ်ပေါ့เนาะဆိုလို့ရှိရင်အဲ့လိုစာအုပ်လည်းနည်းနည်းထူပေးလိုက်တက်တောင်းလည်းတိုးပေးလိုက်ဒီလိုပဲဒီ passport ထုတ်ပေးရတာဘာလို့ခဏခဏလှုပ်ချင်မှာလဲဆိုတော့ကိုယ့်ဟာကိုယ်အလုပ်ရှုပ်အောင်လုပ်နေတဲ့ကိစ္စတွေအဲ့ဒါတွေကဘာလဲဆိုကျမတို့ကအစိုးရယုံတိုင်းကိုကြည့်လိုက်ရင်တော့ကျမတို့ကလွယ်တာတွေကိုခက်အောင်လုပ်နေတာကျမတို့အစိုးရယုံမယ် ဆိုတဲ့ခါကျတော့အဲ့ဒါကိုကျမတို့ကအီးဂါဗာနမန့်နဲ့ပဲကြော်လွားလို့ရမယ်။နိုအာဒါဝေးတခြားလမ်းရှိဖို့မရှိဘူး။ဒါပေမဲ့ဒီအီးဂါဗာမန့်အောင်မြင်ဖို့ဆိုလို့ရှိရင်မူဝါဒလေးဖွင့်ပေးလိုက်တာနဲ့တည်းမရဘဲနဲ့ဒီ private sector ကို implementing partner လို့သဘောထားပြီးတော့မှဥမာ passport ရုံးကလည်းနော် software ဆွဲမယ်ပေါ့နော်။မှာ passport ရုံးကိုသွားလိုက်ပြီးဆိုတာနဲ့ကျမတို့ queue အရင်ယူမယ်ရှင်။နော် queue ယူမယ် passport အစ်စ်လျှောက်မှာလား passport ဟိုအဟောင်းကိုလဲမှာလားဒါမှမဟုတ်လို့ရှိရင်တက်တန်းကိုတိုးမှာလားနော်စသဖြင့် passport ပျောက်တာကိုလာပြီးအကြောင်းကြားတာလားဆိုတဲ့ queue number ယူတုံးဝင်အဲ့ကြတော့ဟိုဒီဘယ်လိုဝန်ဆောင်မှုတွေဒီရုံးကိုလာလဲဆိုတာသိရတယ်ပြီးလို့ရှိရင်ဒီ queue number နဲ့ပတ်သက်ပြီးတော့မှဒီ queue ကနေပတ်သက်ပြီးတော့မှဟိုဒီ waiting ဟိုဟာပေါ့ time ပေါ့နော်ဘယ်အချိန်မှာ serve လုပ်လဲဒီလိုအသေးစိတ်တွေပေါ့ကျမတို့ကအစိုးရတယုံတိုင်းမှာအဲ့ဒါတွေလုပ်ရမယ်လုပ်ဖို့ကျမတို့ကဒီနေရာတိုင်းမှာဦးဆောင်တဲ့လူတွေအများကြီးလိုတယ် နော်အခုကျမတို့မြန်မာပြည်မှာဖြစ်နေတာဦးဆောင်သူဆိုတာတယောက်ပဲရှိတယ်ဆိုတော့ဟို school of thought ပေါ့နော်ဒီလိုမျိုးအတွေးမျိုးကမှားနေတယ်လို့ကျမတို့ထင်တယ်ပေါ့နော်နေရာတိုင်းမှာဦးဆောင်နိုင်တဲ့လူတွေကို create လုပ်နိုင်တဲ့ဟိုသူခေါင်းဆောင်ကသာလျှင် smart leadership ဖြစ်တယ်လို့ကျမကဆိုချင်တယ်ရှင်အဲ့ကျတော့ဒီ e government ဘယ်လိုအောင်မြင်အောင်လုပ်မလဲတိုင်းပေါင်းဖြစ်အောင်လုပ်ရမယ်အဲ့ဒါမှသာလျှင်အဲ့ဒါတောင်မှကျမအဲ့ဒါဆိုရင် e government အောင်မြင်သွားရင်တော့ကျမတို့ကမြန်မာ3.0လို့ကျမတို့ကပြောလို့ရပြီပေါ့ 4.0 တော့ကျမတို့ကမရောက်သေးဘူး e government အောင်မြင်တောင်မှ 3.0 ဆိုတော့ဥမာမြန်မာ 2.0 လို့ပြောပြရင်လေလျှက်စစ်မီ 40 ရာခိုင်နှုန်းပဲရသေးတယ်ကျန်တဲ့ 60 ရာခိုင်နှုန်းကိုလျှက်စစ်မီရအောင်လုပ်ဖို့ကမြန်မာ 2.0 ဟေးလို့အွန်လိုင်းအောင်လဲကျမတို့ကလုပ်ရမယ်ဆိုတော့လေဟိုကျမဟိုလေအချိန်ရသေးလားမသိဘူးရှင်ဆိုတော့ဒီနည်းနည်းလေးတော့နှိကုတ်ချုပ်ရပါဗျာဟိုဘောနှိကုတ် government ကိုအစိုးရအောင်အောင်မြင်မြင်အကောင့်ထဲပေါ့ခြင်းအပြင်ခုနကပေါ့နော် efficiency တို့ဆိုတာကျမတို့မြန်မာလူမျိုးတွေအကုန်လုံးကလက်ခံထားတဲ့ national culture ဖြစ်တဲ့နယ်လို့ကျမကအဲ့လို့မျိုးဟိုပြောရင်းနဲ့နှိကုံချုပ်ပါတယ်ရှင်ဟုတ်ကဲ့ဆိုတော့ကျေးဇူးတင်ပါတယ်ဆရာမတော်တော်သက်ခိုင်ဆိုတော့ကျွန်တော်တို့အထူးသဖြင့်တော့ဒီ efficiency ပေါ့အစိုးရရဲ့ထိရောက်ထက်မြတ်မှုနဲ့ပတ်သက်လို့ဆွေးနွေးပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အရေးကြီးတာတော့ e government ပေါ့ဒီ ကျွန်တော်တို့အစိုးရရဲ့လုပ်ငန်းတွေကျွန်တော်တို့အီလက်ထရောနစ်စနစ်ဖြစ်လာစေဖို့เนาะဒါနဲ့ပတ်သက်လို့ဆွေးနွေးသွားပါတယ်ကျွန်တော်ထင်တယ်နောက်တော့နောက်ကြနေပြီလားမသိဘူးခင်ဗျာဆိုတော့အဲ့တော့နောက်ဆုံးပေါ့เนาะဆိုတော့ဆရာ 2.0ဆိုကျွန်တော်တို့ဖွဲ့စည်းနေတဲ့ရောအသင့်ဖြစ်ပြီလားဒီအပြောင်းလဲတွေအတွက်ကျွန်တော်တို့ဘာတွေစဉ်းစားစရာတွေရှိပါမလဲပေါ့နော်ဟောပါပေါ့နော်ကျွန်တော်တို့ဒီရုပ်ရှင်industry ပေါ့ဒီရုပ်ရှင်လောကအကကြတော့အခု
저러 미얀마 나이간의 요신 로가 아포마 블루 묘 어조 떼야무 아쿠 저러 블루 빈신 야므레 자 마 뻬겐 뭐 노. 나이간 자가 나이간 다가 디 할리우드도 대욕도 인디아로 유럽아로로 요신 로가 리가 니 디 자도타 돌란 이 뭐 노. 사무 돌란 이 고 블루 어통 차 니레 뭐 노. 아라 어인 뻬 뻬야 쳔 마레. 에 인 드루가 로 아쿠 디 니 빈냐 도 떵라 레 니 빈냐 아포마 무디 비로 아쿠 엔터테인먼 디 뻬 표피이 transportation โดโลမျိုးလူတိုင်းอ่ะမဖြစ်မနေဆိုတာထက်ကိုသူတို့อ่ะစိတ်အပန်းဖြေတဲ့အချိန်စိတ်အပန်းဖြေဖို့သူတို့စိတ်ဝင်စားအောင်ဆွဲဆောင်ွားတဲ့ဒီအလုပ်တစ်ခုဖြစ်တဲ့အတွက်သူတို့ဘလို့မျိုးအချက်တွေကသူတို့ဆွဲဆောင်စေလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီဖန်တီးတဲ့သူတွေဒီဖြောပြေးလုပ်ငန်းကလုပ်နေတဲ့လူတွေကကြတော့အဲ့ဒါအမြဲတမ်းတွေးနေရတယ်ပေါ့နော်အဲ့ဒီချိန်မှာနိုင်
7D ပေါ့เนาะပြီးအတန်စနစ်တွေဆိုလဲပတ်လည်ပြေးစနစ်တွေအဲ့လိုမျိုးတွေလောက်လာပြီးအဲပြီးနောက်တစ်ခုက games တွေပေါ့ games တွေဆိုရင်ကျွန်တော်တို့မျက်မှန်တက်လိုက်တယ်ပေါ့เนาะ VR နီးနဲ့ဟိုမျက်မှန်တက်လိုက်ပြီးတော့အဲ့ game ကဘာကြီးတဲ့ကိုကိုယ်တိုင်ကဝင်ွားပြီးဆော့တဲ့ပုံစံတွေလုပ်နေတယ်အဲ့လိုမျိုးအဆင့်ကနေအခုနောက်ဆုံးရုပ်ရှင်မှာဘလို့အပြောင်းလဲဖြစ်လာလဲဆိုလွန်ခဲ့တဲ့တလနှစ်လလောက်ကပဲ Netflix မှာရုပ်ရှင်စကားတကားထွက်လာပေါ့เนาะဟိုOh, Black Mirror ဆိုရက Black Mirror ဆိုရကဘယ်လိုလုပ်လို့ရလဲဆိုတော့ပါဝင်အကြည့်ရှုရသူကိုယ်တိုင်ကဒီရုပ်ရှင်ထဲမှာပါဝင်လို့ရတယ်။သူကအဆုံးဖြတ်ပေးလို့ရတယ်ပေါ့နော်။ဘယ်လိုမျိုးလဲဆိုတော့ Netflix ကြည့်တယ် TV နဲ့ကြည့်တယ်ကိုက remote ကင်ထားရတယ်။အဲ့မှာတရုပ်ဆောင်ကဒီဇက်ကောင်က main character ကဘာလုပ်မလဲဆိုတော့ကိုကခိုင်းစေလို့ရတယ်ပေါ့နော်။အဲအခု तू ကမနှက်ထလာတယ်။ तू ကသူ့အဖေကမေးရပေါ့နော်။ဒီမှာဟို serial နှစ်ခုရှိရယ်ဘယ်တစ်ခုကိုစားမလဲဆိုတဲ့အချိန်မှာကိုကရွေးပေးရတယ်။ကိုရွေးပေးတဲ့အချိန်မှာ तू ကစဉ်းစားတဲ့ပုံစံကိုလုပ်ပြနေ။ तू ကရက်သွားတာမဟုတ်ဘဲနဲ့ तू က10စက္ကန့်အချိန်ပေးရတယ်။အဲ့အချိန်မှာဟိုကြည့်တဲ့ तू ကကျွန်တော်တို့က remote ကင်ထားပြီးရွေးရပြီ။ဒီဟာစားမလားဟိုဟာစားမလား။အဲ့လိုရွေးတဲ့အချိန်မှာကျွန်တော်တို့ရွေးတဲ့ပုံမူတည်ပြီးတော့ဇလန်းကပြောင်းသွားတယ်။ကျွန်တော်ကဒီဟာရွေးရင် तू ဇလန်းတစ်မျိုးဖြစ်ပြီးတော့နောက်တစ်ခုရွေးရင် तू နောက်တစ်မျိုးဖြစ်သွားတယ်။ပြီးအဲ့အချိန်မှာပဲတချင်းဆိုလဲဘယ်ဟာနားထောင်မလဲ။ပြီး तू ရီစားသူ့ကိုလာဖြတ်တယ်ဆိုတဲ့အချိန်မှာကောင်မလေးကဖြတ်မှာလားမဖြတ်ဘူးလားအစားကျွန်တော်တို့အကုန်လုံး control လုပ်လို့ရရပါတော့အဲ့လိုရုပ်ရှင်ကကိုကျွန်တော်တို့ကကြည့်မယ်ဆိုရင်အခုကြည့်နေတာတင်ရောအမျိုးမျိုးရှိရတချို့တစ်ခါတလေကြည့်ရင်မိနစ်40လောက်နဲ့ပြီးသွားတာရှိသလိုတစ်ခါတလေအဲ့ရုပ်ရှင်ကောပဲနှစ်နိုင်လောက်ထိုင်ကြည့်ရတဲ့အချိန်လည်းရှိရပါတော့သူတို့ပြောတာတော့ဒီ combination ကဟိုကျွန်တော်သိန်းနဲ့တန်းနဲ့ချီပြီးကိုရွေးလို့ရရပါတော့အမျိုးမျိုးသူတို့အဲ့လိုမျိုးဟိုဒီ graph တင်နဲ့လည်းသူတို့ရှင်းပြထားရတယ်ရှိရောအဲ့လိုမျိုးဖြစ်လာပြီပေါ့နော်နိုင်ငံတကာမှာအဲ့လိုမျိုးဖျော်ဖြေရေးခန္ဓာမှာဒီနီးပညာတွေကိုသုံးပြီးအဲ့လိုမျိုးလှုပ်လာပြီဆိုတဲ့အချိန်မှာကျွန်တော်တို့နိုင်ငံကရောဘယ်လိုလုပ်မလဲပေါ့ဒီအခုရန်တိုးတက်လာတဲ့ဟိုစတုထဆက်မှုတော်လန်ကြီးကနီးပညာတွေကိုဘယ်လိုသုံးလို့ရမလဲဆိုတဲ့အချိန်မှာဟိုပြောမယ်ဆိုရင်ကျွန်တော်တို့ကတော်တော်ဟိုရုပ်ရှင်လောကကိုပဲပြောမယ်ဆိုရင်တော့မှတော်တော်လေးအနောက်မှာကြံခဲ့တဲ့ဒီဟိုအလုပ်ဖြစ်နေတဲ့အတွက်ကျွန်တော်တို့ကချက်ချင်းအရှိကိုခုံပြီးတော့သူတို့လိုမျိုး live လုပ်လို့မရဘူးပေါ့နော်ပြီးရင်သူတို့လိုမျိုး live လုပ်မယ်ဆိုရင်ရောဘသူကစိတ်ဝင်စားမှာလဲပေါ့ပြောမယ်ဆိုကဘာပေါ်မှာနိုင်ငံတိုင်းကရုပ်ရှင်တွေရဲ့ထူးခြားမှုဟိုမှာဘာလို့တရုတ်ကကြည့်လဲဘာလို့အိန္ဒိယကကြည့်လဲဘာလို့ကျွန်တော် Hollywood ကကြည့်လဲဆိုတော့တနိုင်ငံနဲ့တနိုင်ငံမတူတဲ့ဟိုအရသာကိုခံစားခြင်းလို့ပေါ့နော်ဟိုကျွန်တော် Hollywood ကကြည့်တဲ့အရသာကြီးကိုပဲဗမာကကြည့်ရဲ့အချိန်မှာပဲဖြစ်ဖြစ်တရုတ်ကကြည့်ရဲ့အချိန်မှာဖြစ်ဖြစ်ရနေရင်ကျွန်တော်တို့ကဘာလို့အိုက်ကားကြီးကြည့်နေတော့မှာလဲ Hollywood ကအကောင်းဆုံးရိုက်ပြနိုင်တဲ့ကားကိုပဲကြည့်မှာပေါ့နော်ကျွန်တော်တို့တရုတ်ကားကြည့်ရဆိုတာလဲဟိုတခြားနိုင်ငံတွေနဲ့မတူတဲ့အရသာတစ်ခုရချင်လို့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်လောကကသူတွေအနေနဲ့ကြောက်လဲကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်မြန်မာမှာပဲရနိုင်တဲ့စိတ်ခံစားမှုကိုပေးနိုင်တဲ့ရုပ်ရှင်တွေများများရိုက်နိုင်ဖို့ပေါ့နော်ဟိုတခြားနိုင်ငံဟိုမြန်မာမှာပဲရနိုင်တဲ့ဆိုတာခုနလိုတူရီဇင်တဘောအရာပြောတာမဟုတ်ဘူးပေါ့နော်ကျွန်တော်ဖျားတွေတို့ဒီအဲ့လိုမျိုးရှုမြော်ရှုကင်းနေကိုပြောတာထက်ဆိုင်ရင်မြန်မာပြည်မှာပဲပို့ပြီးကြုံတွေ့ရတဲ့လူမှုရေး lifestyle တွေအဲ့ဒါတွေပေါ်မှာအခြေခံတယ်ပြီးရင်မြန်မာပြည်ကလူတွေကဘယ်လိုစိတ်ခံစားမှုရှိလဲကဘာလူတွေနဲ့ဘယ်လိုကွဲပြားတဲ့ဟာတွေပြုမှုနေထိုင်လဲပေါ့အဲ့အပေါ်မှာမူတည်ပြီးကျွန်တော်တို့ကဖန်တီးရမယ်ပေါ့နော်အဓိကအနုပညာပိုင်းကိုပို့ပြီးတော့အားပြုရမယ်ပေါ့ဘာဖြစ်လို့ကျွန်တော်တို့ကရုပ်ရှင်မှာကြောင့်နှစ်ခုဖြစ်သွားပြီနီးပညာရောအနုပညာရောပြောမယ်ဆိုကျွန်တော်တို့ကနှစ်ခုလုံးမှာနောက်ကျနေတယ်။နောက်ကျနေဆိုတဲ့အချိန်မှာကျွန်တော်တို့ကအခုကနီးပညာခက်ဆိုပြီးတော့နီးပညာရုပ်ပဲသွားလိုက်နေလို့ငကိုတည်းကနောက်ကျနေတဲ့အနုပညာကြီးကိုဒီတိုင်းထားခဲ့လို့မရဘူးပေါ့နော်။အနုပညာမှာလည်းဘလို့
ဖန်တီးမှုကောင်းကောင်းနဲ့လောရမလဲဆိုရဲအချက်ကိုအရင်စဉ်းစားမယ်ဒါပေမဲ့အနုပညာအနုပညာဆိုပြီးပဲကျွန်တော်ကတိုင်းမီလုံးနေပြီနီးပညာကိုမေ့ထားလို့ရလားဆိုတော့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကြည့်နေတဲ့ audience ပေါ့နော်ပရိသတ်ကကြတော့တကဘာလုံးကပရိသတ်နဲ့အတူတူပဲသူတို့ရဲ့စဉ်းစားတွေးခေါ်ခံစားမှု level ကဟိုအမေရိကန်မှာနေထိုင်တဲ့ကောင်လေးတယောက်ရုပ်ရှင်ကြည့်ရင်ရရှိခြင်းတဲ့ခံစားချက်ကကျွန်တော်မြန်မာနိုင်ငံမှာရှိရဲ့ ကလေးတယောက်ရရှင်တဲ့ခံစားချက်အတိုင်းတူတူပဲအဲ့အချိန်မှာဟိုဘက်နိုင်ငံကလူတွေကြတော့သူတို့ကြည့်တဲ့အချိန်မှာစိတ်ကြည်နေမှုအပြည့်ရပြီးတော့မြန်မာနိုင်ငံကလူငယ်တွေလူကြီးတွေရုပ်ရှင်ကြည့်ပရိသတ်တွေကြတော့အခုကျွန်တော်တို့ဘာအခက်အခဲကြုံနေလဲဆိုအားမလို့အားမရဖြစ်တာပေါ့သူတို့ကကဘာကရုပ်ရှင်တွေကိုလည်းလက်လန်းမိနေပြီမြန်မာရုပ်ရှင်ကိုလည်းကြည့်နေရတဲ့အချိန်မှာအရန်ကွာချားမှုကိုတွေ့တဲ့အချိ
တွေ 3D တို့ wireless တို့အကုန်ပေါ့နော်ဒီစက်ရုပ်တွေပြီးရင် VR တွေ AI တွေအကုန်လုံးကိုလည်းကျွန်တော်တို့ကတိထားရမယ်အဲ့ဒါတွေအပေါ်မှာလည်းအသုံးချရမယ်ပေါ့နော်ဒါပေမဲ့အဲ့လိုအသုံးချရတဲ့အချိန်မှာလည်းကျွန်တော်တို့ကအခုရုပ်ရှင်က entertainment ဖြစ်တဲ့အတွက်တစ်ဖက်ဖက်ကိုအဆုံးရောက်လို့မရအောင်ကျွန်တော်တို့ကကြောက်နှစ်ဖက်လုံးကိုချိန်ညှိပြီးတော့လုပ်ရမှာပေါ့နော်နိုင်ငံတကာက film maker တွေသတ်မှတ်ထားတာကလည်းဒီရုပ်ရှင်နဲ့ဒီစက်မှုတော်လန်ကြီးကဘလို asset လဲဆိုရင် human ဟိုလူတွေရဲ့အုံနောက်ကဒီစက်ပစ္စည်းတွေရဲ့ဖန်တီးမှုအနောက်မှာအမြဲရှိနေရမယ်စက်ပစ္စည်းတွေကြီးပဲကိုယ့်ကိုလှွတ်ပြီးတော့ဖန်တီးခိုင်းလို့မရအောင်ပေါ့ဘလို့ဆိုတော့ရုပ်ရှင်သဘောအကျကြတော့စိတ်ခံစားမှုတွေလူတွေရဲ့စဉ်းစားဆင်ခြင်နိုင်မှုတွေနဲ့တွားတာဖြစ်တဲ့အတွက်စက်ပစ္စည်းဖန်တီးမှုအပေါင်းလူတွေရဲ့ကိုယ်ပိုင်စဉ်းစားဆင်ခြင်ဖန်တီးမှုတွေကိုပေါင်းပြီးလုပ်ရမှာပေါ့နော်ဟိုသူတို့သတ်မှတ်ထားတာကလေဒီစက်မှုတော်လန်ရေးကနီးပညာတွေဆိုတာကကျွန်တော်တို့ဒီရုပ်ရှင်လောကအတွက်ဆိုရင် replacement လုပ်လို့မရဘူးပေါ့အစားထိုးစရာမလိုဘူးဘာလုပ်ရမလဲဆိုတော့ assist လုပ်ရမှာပေါ့အဲ့ဒီဟာတွေကိုကျွန်တော်တို့ကဘလို့ကူညီထောက်ပံ့ပြီးတော့ပို့ပြီးကောင်းတဲ့ဖန်တီးမှုတွေလူတွေရောဘလို့ကောင်းတဲ့ဖျော်ဖြေရေးတွေပေးမလဲဆိုတော့အကျိုးဘက်ကိုလုပ်ရမယ်ကျွန်တော်မြန်မာနိုင်ငံအနေနဲ့ကလည်းလုံးဝ prepare လုပ်တဲ့အချိန်မှာအဲ့ဒီနှစ်ချက်လုံးအနုပညာ quality ကနီးပညာ quality ရောနှစ်ခုလုံးဟိုတေချာလေးချိန်ညှိပြီးတော့တိုးတက်အောင်လုပ်ရမယ်လို့မြင်ပါတယ်ဟုတ်ဆိုကျေးဇူးတင်ပါတယ်ခင်ဗျဆိုအဲ့တော့ကျွန်တော်တို့ဒီမှာစာနဲ့မိသားတဲ့မိခွန်းတွေလည်းရှိပါတယ်ရှိတဲ့ခါကျတော့ပထမဆုံးတော့ဆရာဦးသောတင်ကိုဖြည့်ပေးဖို့ကျွန်တော်ဟိုမြစ်တာရက်ခံနေပါတယ်ဆိုတော့ဒီမှာမေးရတဲ့မေးခွန်းကတော့စက်မှုတော်လှန်ရေး 4.0 အခြေအနေနဲ့ပတ်သက်ပြီးလက်ရှိမြန်မာနိုင်ငံပညာရေးကဏ္ဍမှာဘလောက်အထိအကျိုးသက်ရောက်နေပါပြီလဲခင်ဗျာတဲ့နောက်တစ်ခါအစိုးရဘက်မှရောဘလောက်အထိအကျိုးသက်ရောက်နေပြီလဲလို့မေးထားပါတယ်ဆိုတော့နောက်ထပ်မေးခွန်းတစ်ခုရှိပါသေးတယ်အဲ့ဒါကတော့ Industrial Revolution 4.0 အတွက် Cyber လုံခြုံရေးcyber crime တော့ကျွန်တော်တို့ရာဇဝတ်မှုတွေစောင့်ကြည့်တုံ့ပြန်ကာကွယ်ပညာပေးရေးလုပ်ငန်းတွေအတွက်အစိုးရအနေနဲ့မြေသို့ကြိုတင်ပြင်ဆင်ဆောင်ရွက်သင့်ပါတယ်ဆိုတာလည်းမေးတာပါတယ်ခုနဟိုနှစ်ယောက်မေးတဲ့မေးခွန်းလည်းဆရာတို့အနေနဲ့ဖြေပေးမယ်ဆိုရင်တော့ကောင်းပါတယ်ခင်ဗျာဟုတ်ပထမဟိုပါပညာရေးမှာဘယ်လိုပြောင်းလဲဆိုတော့ဥဇော်နိုင်လည်းပြောတော့ပါတယ်ကျွန်တော်ကတော့ပညာရေးနဲ့ပတ်သက်လို့စနေတကျဟို sorry ဟို policy နဲ့ပတ်သက်လို့လေ့လာထားတာမဟုတ်ပါဘူးကျွန်တော်တို့ technology သမားတယောက်အနေနဲ့ကျွန်တော်တို့ကပညာရေးမှာဘာပေးနိုင်လဲပေါ့နော်အဲ့တော့ကျွန်တော်ရဲ့အိမ်မက်တစ်ခုကတော့ဘာလဲဆိုရင်ကလေးလေးလက်ထဲကိုဒီ learning device တစ်ခုထည့်ပေးလိုက်ခြင်းတာဒီ tablet တွေထည့်ပေးလိုက်ခြင်းတယ်အဲ့ tablet ကတစ်ခုရှိတာ content အပြည့်အစုံနဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျောင်းစာသင်ကျောင်းမှာသွားတဲ့အချိန်ဆိုတာမလိုတော့ဘူးနောက် trainer ဆိုတာတသက်မလိုတော့ဘူးပေါ့နော်အဲ့တော့သူ့ဘာသူလေးလာနိုင်သွားလိမ့်မယ်ပေါ့လေအဲ့တော့ကျွန်တော်မြင်တာကတော့ technology ကတကယ်လက်တွေ့အားဖြင့်ဒီပညာရေးမှာအများကြီးကိုထောက်ကူဖြစ်နေတကယ်လို့ကျွန်တော်တို့ကအခု training for trainer လို့ပြောကြတယ်အော်ကေပြီးအင်္ဂလိပ် accent ပေါ့နော်ထားပါတော့ရိုးရှင်းရှင်းလွယ်တဲ့သိတာတွေဥပမာဆိုရင် American accent ကိုကျွန်တော်တို့အခုပြန်သင်ပေးလို့မရဘူးဆရာမတွေကိုလည်းသင်ပေးလို့မရဘူးဘာလို့ဆိုတော့ American accent နဲ့ပြောတဲ့အင်္ဂလိပ်စကားကျွန်တော်ဘယ်လိုမှကိုသင်ပေးလို့မရနိုင်တော့ဒါမှမဟုတ်အဲ့ဒီကျွန်တော်တို့ mobile phone သုံးမှု tablet တခုထဲမှာဒီကျွန်တော်တို့ဒီ pronunciation ပေါ့နော် interactive ဟိုကိုထည့်ပေးလိုက်အဲ့ဒီကလေးကနောက်6လမှာ American accent နဲ့စကားပြောနိုင်လိမ့်မယ်အဲ့တော့ကျွန်တော်တို့က training for trainer နဲ့လုပ်လို့မရတဲ့ကိစ္စတွေအများကြီးရှိတယ်အချိန်ကာလအကန့်အသတ်ရှိတယ် human resource အကန့်အသတ်ရှိတယ်အဲ့ဒါအားလုံးကကျွန်တော်တို့ဒီ machine ဟို learning နဲ့အကုန်လုံးလုပ်ပေးလို့ရနောက်ထပ်အရေးကြီးတာတခုက lifelong learning ကြောင်းဆရာတယောက်ပြောသွားတယ်ကျွန်တော်တို့မှာအခက်အခဲကကျွန်တော်တို့ကကြောင်းတက်ပြီးတဲ့ခါမှာကျွန်တော်တို့ဒီအသက်အရွယ်မှာကြောင်းပြန်တက်ဖို့လည်းမကောင်းဘူးကြောင်းပြန်တက်ရင်လည်း
ตั้วล่ะเนี่ยเดี๋ยวไปเนี่ยบาล่าเลิกตะเลยสรุปเมโกนบ่เนาะแต่คราวเราเนี่ยบาเปียวๆอเปญมาลูจี้ลุลุบาเลยဖြစ်တော့ไอ้จ้องเปลี่ยนเต็มเลยสรุปเสร็จดาบ่เนาะดีดีอ่ะเกษหัวแล้วเล่มกันเนี่ยมูบาสรุปหูเสียอ่ะแล้วเราชื่อยินตูเปียวลุไม่กล้ามูเราก็ไอ้ตั้วเองเสียอีไอเทมเนี่ยหนีๆดาจาอยู่สรุปมะตัดดามะตัดดาตีบ่มาบ่เนาะอะแล้วเราก็บาเว้จั่นเนาะเลยสรุปเราเนี่ยแค่ตาคุณน่ะเปียวเลยคลาวสรุปเราจ
technology ya pay de online education me aku chano ro wa seminar tet ya me online da di ni ne be ko pha ko upgrade lo ma ya ro me aro ho chano ni ne ya ro khuna pinya yi policy ri bai chano tei sei ma ti u dan tei cha paw do chano ro ye di technology ya pinya yi ase atat ta song ne a thi yaw song ne a chain atat ta song ma kun ni pay nai ma le khuna byo klei ri ye pinya yi ya sa pi lo atat chano ro ywe ri chaung tet pu sin ma tin ne sin ma pi de ywe ri thi chano ro sin sa ma pya lelawu bada ya atet tuk lelawu kisa ri twa ba sin pi wa le mi dutiya government ga ba li lou tin le so do chano byo thulu be government ga sin ma le byo da la shi de government ga asian every piece a kon lu lite lou ni bu the a ye chi de policy di strategy we tu a kain pi pi lo shin environment phan di pi bu ga a ye chi song lu chano myan ma ke a lo tuk shi da asian every specific bay area address lo shin no ဘာလို့ရမလဲဆိုတာတသက်စီစဉ်းစားရမယ့်အပိုင်းဖြစ်ပါလိမ့်မယ်။နောက် cyber crime အရန်ရေးကြီးပါတယ်။အခုပိုပိုပြီးတော့ရေးကြီးလာပါတယ်။ဘာဆိုတော့ကျွန်တော်က online လို့ပြောလိုက်တာနဲ့ digital transformation လို့ပြောလိုက် digital economy လို့ပြောလိုက်တာနဲ့နေရာတိုင်းနေရာတိုင်းမှာတွဲကပ်ပါလာတဲ့အန္တရာယ်ဖြစ်ပါတယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ government ကလက်ရှိဘာလုပ်နေလဲ cyber crime law ဆိုတာကိုအခုတော့ဟိုပေါ့ World Bank ရဲ့ project အောက်ကနေပြီးတော့ expert team နဲ့လုပ်နေတာသိရပါတယ်အခု initial draft တခုထွက်လာပါတယ်ပြတော့ public consultation online နဲ့စလုပ်နေပါတယ်အဲ့တော့ကောင်းတာတစ်ချက်ကအရင်တော့တော့ law ဆိုရည်ထွက်လာပြီးမှဘာမှမသိပဲနဲ့ဟောငါတို့ဒါလိုက်ရလိုက်နာတော့အခုတော့များသောအားဖြင့်တော့ law နဲ့ပတ်သက်လို့ရှင်ဟို engagement လေးစလုပ်လာတာကျွန်တော်တွေ့ရပါတယ်အဲ့တော့ဟိုအဲ့ဒါအပြင်ပေါ့နော်ကျွန်တော်တို့ကဒီခုန cyber crime အတွက်ဒီဟိုပေါ့ legal protection ရှိရမှာအပြင်ကျွန်တော်တို့က technically ဒီဘက်မှာကျွန်တော်တို့နောက်ထပ် team နေလို့ပါဒီ team ကတခုရှိတာကကျွန်တော် research လုပ်နိုင်ဖို့မှာကျွန်တော်တို့မှာအင်အားမရှိတဲ့အတွက်ကြောင့်ကျွန်တော်တို့က international collaboration တွေလိုပါလိမ့်မယ်ဆရာခွန်ကပထမ session မှာပြောသွားတယ်တူးချင်းလုပ်လို့ရတာရှိတယ် agency တွေဘာလို့ရမလဲဆိုအဲ့ဒီ agency တွေက international collaboration ကိုတူးချင်းမလုပ်နိုင်တော့သူတို့ဆောင်ရွက်ပင်တခါတည်း G2G လုပ်လို့ရတခါတည်း G2G ဆိုရင်လုံးဝလုပ်လို့မရတာရှိတယ်အဲ့တော့ကျွန်တော်တို့က CSO တွေကအဲ့ဒီကနမှာကျွန်တော်ဆောင်ရွက်ပေးနိုင်ပါလိမ့်မယ်။အဲ့တော့ဟိုဆရာမိသွားတဲ့မိကွန်းဒီကနံပါတ်1ဆရာပြောသွားတဲ့ဟာတော့မိကွန်းတော့မဟုတ်ဘူးလို့ထင်ပါတယ်။သူရဲ့ထင်မြင်ချက်။ပထမဆရာဖန်ဒီယာကဆရာတော့ပြောသွားတယ်။တိတ်မြင့်တော့ကျွန်တော်တော့သူက IR4 ရဲ့အဓိကဟိုဟာ object ကဘယ်လိုလဲဆိုတော့ကျွန်တော်ထင်တယ် IR4 ဆိုတာကတူတူယောက်တည်းဖန်တာမဟုတ်ဘူး။ဆိုတော့သူကတော့ဟို normally တော့ကျွန်တော်ကဟိုသိပ္ပံပညာရှင်တူထင်တဲ့သူတွေကဘာဖြစ်စေဆိုတာတည်းတခါတရံတော့သူ့ passion နဲ့သူလှုပ်လိုက်ကြတာပေါ့အဲ့ဒီဟာကိုမှပြီးတော့မှ impact နဲ့ application ကလိုက်ကြတာဆိုတော့ကျွန်တော်တော့အဲ့ဒါကိုမမှန်းတပ်ပါဘူးခင်ဗျာ IR4 ဆိုတာလည်းတူတူရတဲ့ဖန်တီးတာမှုတဲ့အတွက်ဆိုသူ ਨੇ specifically ဘာဖြစ်ချင်တယ်လဲပေါ့နော်ဆိုတာမျိုးပေါ့ဟိုဆရာမခုန e-government တော်ဟိုပြောသားတဲ့ခါမှာ okay e-government ဆိုတာ service အများကြီးပေါင်းထားတာတစ်သက်လုံးလဲလောက်ရမှာပဲအဲ့ထဲမှာတခုပြောပါဗျာအဖြစ်ချက်ဆုံးလို့ပြောနေကျွန်တော် citizen database ဆိုစလုပ်ချင်ပါတယ် citizen database ရှိလိုက်မှကျွန်တော်အားလုံးလုပ်လို့ရပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့